တရုတ်နိုင်ငံအနေနဲ့ဘရာဇီးနိုင်ငံနဲ့တောင်အာဖရိကကနေပြောင်းလဲဝယ်ယူတာကမြန်မာနိုင်ငံရဲ့ပြောင်းစေခွက်အတွက်တရုတ်မှုမရှိနိုင်ဘူးလို့မြန်မာနိုင်ငံပြောင်းလုပ်ငန်းအတင်းဒုတိယဥက္ကဋ္ဌဦးတက်စင်တွန်းက CNI သတင်းဌာနကိုပြောပါတယ်မြန်မာနိုင်ငံကနေထွက်ရှိတဲ့ပြောင်းတွေကိုထိုင်းနိုင်ငံကိုအများဆုံးတင်ပို့နေရပြီးပြောင်းအနှဲငယ်ကိုပဲတင်ပို့နေရတာကြောင့်တရုတ်စေခွက်အတွက်စိုးရိမ်စရာမလိုဘူးလို့တည်ရပါတယ်ပြောင်းရဲ့အရောင်းဝယ်အဲ့ဒါဆက်လာတော့လို့ပေါ့ဒီဒိန်းစားရောကိုတာပေါ့နော်ကိုဘိန်းစားရောမထဲတော့မှအဲ့ဒီဒီကစားတဲ့တမဆက်ကြိုးတဲ့ပြောင်းတွေကိုကိုယ်တော်ဝယ်ယူတဲ့စနစ်ကလည်းအဲ့လိုဆယ်လာပဲ၁၀လ၁၀လပဲတော့ဟောဝယ်ယူတဲ့စနစ်ပဲရှိပြီးတော့နေတေယုတ်ကိုတည့်ရရုံဆောင်မှုအာတိတ်မရှိတဲ့အတွက်ကြောင့်ဟိုတည့်ပြီးတော့တည့်ရမှုမရှိနိုင်ဘူးပေါ့နော်မြန်မာပြောင်းဒေးဘွက်ကိုဘာမှဟိုပြောင်းလဲနိုင်ဘူးပေါ့နော်လက်ရှိမှာထိုင်းနိုင်ငံကိုပြောင်းတင်ပို့မှုကအခွန်ကင်းလွတ်ခွင့်ကာလဖြစ်တဲ့အတွက်အဓိကတင်ပို့လျက်ရှိနေကြောင်းနဲ့တရုတ်နိုင်ငံကိုတင်ပို့တာကပြည်တွင်းပြောင်းထွက်ရှိမှုရဲ့၅ရာခိုင်နှုန်းခန့်သာရှိတယ်လို့သိရပါတယ်။ဒါပေမဲ့တရုတ်နိုင်ငံအနေနဲ့မြန်မာပြောင်းကိုလည်းတန်ချိန်အများပြားဝယ်ယူဖို့ကန့်လန့်မှုတွေရှိနေတယ်လို့ချက်မြင့်နယ်တောင်ပိုင်းပြောင်းလုပ်ငန်းအတင်းအတွင်းရေးမှူးကိုဆိုင်ဖြိုးလွင်ဦးက CNI သတင်းဌာနကိုပြောပါတယ်။ဟုတ်ပြီဝယ်တာတော့သူကဟိုတော့ဝယ်နေရတယ်တရုတ်ကတော့အများကြီးတရားနေလေ။ကျွန်တော်တို့လည်းလက်ရှိတရုတ်ကတော့အများကြီးပို့နေတာမဟုတ်ဘူး။တရုတ်စီဘက်ကဈေးမကိုက်သေးတော့ဟိုကျွန်တော်ဒီ20%မမီသေးတော့လက်ရှိတရုတ်ကိုမပို့နိုင်ဘူးကျွန်တော်တို့ကအဓိကတော့ကျွန်တော်တို့ကလက်ရှိ20%ဝယ်အားဖြစ်နေတော့မြန်မာပြည်ကနေတော်တဲ့ဈေးကွက်ဝယ်အားတစ်ချက်ကြည့်ရမှာပေါ့အဲ့ရဲ့ဈေးနှုန်းကျလာရင်တော့ဒါ impact တစ်ခုရှိမှာပါပေါ့လေတရုတ်ကတော့လက်ရှိအနေချင်းပဲတွားတာပေါ့ပေါ်လာနေပြီးတော့ဘိန်းစားထိုးကိုတန်နဲ့တန်ခွန်းတောင်းတော့ပွားနေတယ်ဒါပေမဲ့အရင်နေတာပေါ့နော်ဒါပေမဲ့တရုတ်ကလည်းလက်ရှိဆိုမြန်မာပြည်ကိုကန်တမ်းနေတဲ့အနေထားတော့ရှိတယ်တန်ချိန်အများကြီးဝင်နေပေါ့ဆိုတာမျိုးတော့ရှိတယ်တရုတ်နိုင်ငံကပြောင်းဝယ်ယူရမှာကမ္ဘာပြောင်းစင်းနှုန်းနဲ့တွဲချက်ပြီးတော့ဝယ်ယူရရှိရာလက်ရှိမြန်မာပြောင်းစင်းနှုန်းကကမ္ဘာပြောင်းစင်းနှုန်းထက်မြန်မာနေတာကြောင့်အနည်းငယ်သာတင်ပို့နေရတာဖြစ်ပါတယ်ပြည်တွင်းကနေထွက်ရှိတဲ့ပြောင်းတွေကိုတရုတ်ကတင်ပို့ရမှာတရုတ်ဘက်ကနေတောင်းဆိုတဲ့အချက်လက်တွေများနေတဲ့အတွက်ကုန်သည်အများစုကတင်ပို့မှုမပြုကြတာဖြစ်ပြီးအဲ့ဒီနိုင်ငံကိုပြောင်းတင်ပို့မှုကြော့ကျသွားတာက၅နှစ်ခန့်ရှိနေပြီဖြစ်တယ်လို့ပြောင်းကုန်သည်တွေထံကနေသိရပါတယ်လက်ရှိမှာမြန်မာပြောင်းကိုအရေးတွေးမြင့်တင်မှုတွေလှုပ်ဆောင်နေပြီးတခြားသောအာဆီယံဒေသတွင်းနိုင်ငံတွေနဲ့ဂျပန်နိုင်ငံကိုတင်ပို့ဖို့လှုပ်ဆောင်နေတယ်လို့သိရပါတယ်